အခုပြောပြမယ့်ပုံမြင်လေးကတော့ကျေးဇူးတည်သူလွန်လည်ပြီးတဲ့အခါကဘာယာနတိပြည်မှာစိတ်ထားကောင်းတဲ့ဘယင်တစ်ပါးအုပ်စိုးတယ်။ဒီနေ့မှာတော့နေစုံနယ်ဖျားအရက်မှာတပုံနေထကြတောင်းကျမ်းတဲ့အတွက်ဘယင်ကိုယ်တိုင်ကစစ်တီဘိုးဘာတွေကိုဥဆောင်ပြီးတွားရောက်နှိမ်နင်းရတယ်။အစမှာတော့တပုံတွေကချုံကိုတိုက်ခိုက်တဲ့အတွက်ဘယင်တို့အရင်နှိမ်သွားရတာပေါ့။အဖော်တွေကွဲပြီးရွာတရွာကိုတကိုယ်ရဲဝင်ရောက်ခိုလုံရတဲ့ပင်မန်းနှမ်းနယ်စားနဲ့ပဲမြင်းစီလျက်တကိုယ်ရဲရောက်လာတဲ့ဘယင်ကိုတွေ့တဲ့အခါမှာတော့ရွာသားတွေကမဲမှန်းမသိပဲကြောက်လန့်ကထွက်ပြေးကြတယ်။အိမ်ထဲကိုလည်းဝင်ရောက်ပုံအောင်နေကြရတယ်။ရွာသားတယောက်ကတော့တတ္တီလည်းရှိတယ်။စိတ်ကောင်းစေတနာလည်းရှိတယ်။ဒါကြောင့်ထွက်မပြေးပဲလမ်းမလာသူခရီးသွားမင်းချင်းတယောက်လိုတွက်ပြီးခရီးဥချိုပြုတ်တဲ့အဆွေငါတို့ဘယင်မင်းမြတ်သည်တပုံတကံတို့ကိုလာရောက်နှိမ်နှင်းသည်ဟုကြားရသည်။တင့်အတူနီမင်းချင်းယောက်ျားလိုလို့မေးတဲ့ဘယင်ကမိမိကမင်းဖြစ်ကြောင်းဖွင့်မပြောဘဲနေတဲ့။တင့်ချင်းတကယ်တော့ငါသည်မင်းချင်းယောက်ျားတူဖြစ်ပါသည်။အဖော်များနှင့်ကွဲပြီးလမ်းမလာပါသည်။လေးငါရခန့်တဲကိုအနားယူခွင့်ပြုပါလို့ဆိုတဲ့။ရွာသားတွေကလည်းစင်နာစွာနဲ့ပဲလက်ခံနေ။မိမိအိမ်ကိုဘယင်ကိုခေါ်ဆောင်သွားတဲ့။ရောက်တဲ့အခါမှာတော့မယားကိုခေါ်ပြီးဘယင်ဤခြေတော့ကိုစေးကြောပေးစီတယ်။အရင်နောက်မိမိတို့အိမ်မှာရှိတဲ့အကောင်းဆုံးသောထမင်းဟင်းလျာတို့ကိုချက်ပြုတ်စီတယ်။တရာတရားထက်တန်စွာနဲ့ကျွေးမွေးပြုစုတယ်။ဘယင်အိပ်ဖို့အတွက်လဲတန်ရှင်းကောင်းမွန်တဲ့အိပ်ရာကိုခင်းကျင်းပြင်ဆင်ပေးတယ်။အဆွေစိတ်ချလက်ချအိပ်ဆက်အပန်းဖြေပါ။အစစအရာရာကျွန်ုပ်တာဝန်ယူပါတယ်လို့နှစ်သိမ့်စကားပြောကြတယ်။ဘယင်အိပ်ပျော်သွားတဲ့အခါမှာတော့ရွာသားကဘယင်စီးလာတဲ့မြင်းကိုလဲအစားကောင်းနေကြွေးပြီးပြုစုစောင့်ရှောက်ထားတယ်။ဒီလိုနဲ့ရွာသားကဘယင်ကိုတာမန်မင်းချင်းအမတ်နဲ့ကောင်းစွာပြုစုစောင့်ရှောက်ထားတယ်။ရသက်တပတ်ခံကြတဲ့အခါမှာတော့အားအိမ်ပြေလာတဲ့အခါဘယင်ကရွာမထွက်ခွာသွားမယ်ပြုတဲ့။မသွားမီမှာတော့သူ့နေထိုင်ရာမင်းနေပြည်သို့လာရောက်လဲပတ်ရန်မှာကြားလိုက်တယ်။အဆွေကျွန်ုပ်ကိုမြင်းစီးကြီးဟု၍ခေါ်ပါသည်။မြို့တော်သို့တင်လာလျင်တောင်တကားဆောင်အားမြင်းစီးကြီးအိမ်ကိုပို့ပေးပါလို့ပြောပါသူကလိုက်ပို့ပေးပါလိမ့်မယ်လို့မှာကြားသွားတဲ့ဘယင်ကဒီရောကထွက်ခါပြီးမကြမီမှာပဲမိမိကိုလိုက်ရှာနေတဲ့စစ်တီဘိုဘာတွေနဲ့တွေ့လိုက်ရတယ်ချက်ချင်းပဲဘိုဘာတွေကိုစူးစီးပြီးတပုံတွေကိုထပ်မံတိုက်ခိုက်တယ်တပုံတွေအရင်နှိမ်သွားရတော့တာပေါ့ဘယင်ကအောင်းမွဲခံပြီးမင်းနေပြည်တော်ကိုပြန်လာခဲ့တော့တာပေါ့ကွယ်နေပြည်တော်ကိုရောက်တဲ့အခါမှာတော့ဘယင်ကတောင်တကားဆောက်အားရွာသားတယောက်လာလိုက်မယ်။မြင်းစီးကြီးအိမ်ကိုပို့ပေးပါလို့ဆိုလိုက်မည်။ထိုသူကိုငါထံချက်ချင်းပို့ပေးပါ။တင့်ကိုစုငွေတထောင်ချီးမြှင့်မည်လို့မှာကြားလိုက်တယ်။အဲဒီနောက်မှာတော့ရွာသားကခုံကျေးစုကိုအောင်မီလျက်ရွာသားအလာကိုမျှော်နေတယ်။ရွာသားကတော့ပေါ်မလာခဲ့ဘူးပေါ့ကွယ်။ဒီအခါမှာတော့ရွာသားရောက်လာဖို့အကြံနဲ့ဘယင်ကစီစဉ်တယ်။သူကရွာသားနေတဲ့ရွာကိုအခွန်များကောက်ခံနေ။ဒီအခါမှာလဲရွာသားကပေါ်မလာဘူးပေါ့ကွယ်ဒီအခါမှာအခွန်တွေကိုနှစ်ဆတူပြီးကောက်ခံစီတဲ့ဒီအခါမှာအဆိုပါရွာကရွာသားတွေကမင်းအားပြုစုခဲ့သောမင်းသားထံချင်းကပ်ပြီးအဆွေသင်မိတ်ဆွေမြင်းစီကြီးရောက်လာပြီးမှငါတို့ရွာမှာအခွန်တွေတူပြီးစောင့်နေရပါသည်အခွန်တို့ကြီးလေး၍အလုံးစင်ရဲ့ပင်မန်းလာပါပြီမြင်းစီကြီးထံတင်သွားပါအကျိုးအကြောင်းပြောပြပြီးအခွန်မှလွန်ငင်းခွင့်ရအောင်စောင့်ရပါလို့ဝိုင်းဝန်းပြောဆိုကြတော့တာပေါ့ယူသားလာတဲ့ရွာသားကလည်းမနေသားတော့ပဲနဲ့နေပြည်တော်ကိုတက်သွားတဲ့မတော်မီမှာတော့သူ့မိတ်ဆွေစားဖို့အတွက်မုံတွေလှုပ်ပြီးလက်ဆောင်အပြင်ယူသွားတယ်သူကနေပြည်တော်ရောက်တဲ့အခါမှာတော့မြင်းစီးကြီးမှားတဲ့အတိုင်းတောင်တကားဆောင်ကိုသွားပြီးတွေ့ဆုံတယ်တောင်တကားဆောင်ကလည်းဝမ်းသာအားရနဲ့ရွာသားကိုမင်းထံကိုခေါ်ဆောင်သွားတယ်ဒီအခါကျမှရွာသားကသူ့မိတ်ဆွေမြင်းစီးကြီးဆိုသည်မှာတာမန်မင်းချင်းတယောက်မဟုတ်ပဲဘယင်မင်းမြတ်ဖြစ်နေသည်ကိုအံ့ဩစွာနဲ့သိရတော့တာပေါ့ကွယ်ကျေးဇူးတည်တတ်ပြီးစိတ်ထားမုံမြတ်လာတဲ့ဘယင်ကရွာသားကိုဝမ်းမြဝမ်းသာကြိုဆိုတယ်မိဖုရားအားရွာသားရဲ့ခြေရောက်ကိုစေးစေတယ်အရင်နောက်မှာတော့အစားကောင်းအတော့ကောင်းတွေကိုစီမံပေးပြီးရွာသားကိုကျွေးမွေးစေတယ်ရွာသားယူဆောင်လာတဲ့တုံးမုတ်ကျန်းတွေကိုလည်းဘယင်ကိုယ်တိုင်ကအာဘဒိယစားတယ်ရွာသားကိုလည်းအဝတ်အစားအသစ်တွေစီရင်ပေးတယ်ရွာသားနေတဲ့ရွာကိုလည်းအခွန်အခတွေကိုချက်ချင်းလုကင်းပေးလိုက်တဲ့ဒါအပြင်ရွာသားရဲ့မယားကိုလည်း
ရွာကနေခေါ်စီတယ်နန်းတော်အနီးမှာအိမ်အသက်ဆောက်ပေးပြီးမကြောက်မကြနဲ့နေထိုင်စီတာပေါ့ကွယ်ဒါရင်မကသေးပဲမင်းစည်းစိမ်တဝက်ကိုပါခွဲဝေပေးတော်မူတယ်ဒီခါမှာတော့အိမ်ရှင်မင်းရဲ့မူးမက်တွေကမချင်မနှက်ဖြစ်ကြတယ်ကြေတော်သာအားအချောင်းမေမြောက်စားပြီသည်လို့ဆိုကြတော့တာပေါ့ဒီခါမှာတော့ဘယင်ကဖြစ်ပြက်ပုံအလုံးစုံကိုပြောပြလိုက်တဲ့ငါစစ်ရှုံ၍ဒုက္ခရောက်စဉ်ငါကျေးဇူးရှင်ဒီရသားကကဲ၍သာငါတဖန်စစ်အောင်ရသည်သူ့ကျေးဇူးကြီးလာသည်လောက၌ကျေးဇူးပြုသူကိုတုံ့ပြန်ပူဇော်ရမည်မှာသူတော်ကောင်းတို့ဤချင့်စဉ်ဖြစ်သည်လို့ဆိုပြီးဆုံးမပြောဆိုတဲ့ဒီခါမှာတော့အိမ်ရှင်မင်းနဲ့မူးမတ်တို့လည်းအမြင်မှန်ရပြီးကျဉ်နှက်သွားကြတော့တာပေါ့ကွယ်ပုံမြင်လေးကတော့ဒါပါပဲကွယ်